Fan 1 logic board လေနော် generation ကတော့အရင်မမြင့်နော်ကတော့ကျွန်တော်တို့ပြီးတော့နောက်ထမ်းမဲ့ MOSFET gate နော် IC gate DC jet gate ထားတယ်ပေါ့နော် okay ချက်လို့ကြည့်လိုက် okay fine next one ဒီကောင်လေးကတော့ကျွန်တော်ရဲ့ဆရာကြီးနော် brother ကြီးပြောတာဒါကိုဝရီအားလုံးထွက်မယ်ဆိုရင်ဘာလုံးမှာလဲဆိုတော့ကိုဝရီအကုန်လုံးထွက်နေပါလေရနဲ့ sorry နော်ကွိုင်းလေးမှာဘိုးလေးအကုန်ထွက်နေပါလေရနဲ့ဘုံမတက်နိုင်တဲ့အနေအထားတစ်ခုမှာဘာလုံးမှာလဲနော်ရမိုက်ပါနော် IC က7 4 HP next one